ဒီမေခွန်းကိုနှစ်ပိုင်းခွဲပြီးဖြေလိုက်ပါတယ်လင်မယားဆိုတာဘယ်လိုကုသိုလ်ကံတွေကြောင့်လာဆောင်ရတာပါလဲဖရာတဲ့အင်္ဂုတ္တရနိကေပုညာပိတန္တဝတ်မှာအမျိုးသမီးနဲ့အမျိုးသားဇနီးမောင်နှံအဖြစ်ဖူးစာဆောင်ပေါင်းဖက်ရခြင်းကောင်းမှုကုသိုလ်၄မျိုးကိုမြတ်စွာဘုရားဟောကြားထားပါတယ်အဲ့ဒီကောင်းမှုကုသိုလ်၄မျိုးကဘာတွေလဲဆိုရင်၁တူမျှတဲ့သရရှိခြင်း၂တူမျှတဲ့သီလရှိခြင်း၃တူမျှတဲ့စွန့်ကြဲမှုစာကရှိခြင်း၄တူမျှတဲ့အသိဉာဏ်ရှိခြင်းတို့ဖြစ်ပါတယ်ပေါ်ပြပါကောင်းမှုကုသိုလ်၄မျိုးသည်အမျိုးသမီးနှင့်အမျိုးသားဇနီးမောင်နှံဖြင့်ဖူးစာဆောင်ပေါင်းဖက်ရခြင်းကောင်းမှုကုသိုလ်၄မျိုးဖြစ်ပါတယ်။အဆိုပါကောင်းမှုကုသိုလ်၄မျိုးကြောင့်ဒီဘဝမှာလင်မယားအဖြစ်လာရောက်စုံစည်းပေါင်းဖက်ရခြင်းဖြစ်ပါတယ်။ဝေကျွေးကြောင့်ပေါင်းသင်းရတာရောရှိပါသလားဖရာတဲ့။ရှိပါတယ်။မြတ်စွာဘုရားလက်ထက်ကပဒါစာရီအမျိုးသမီးရဲ့ခင်ပွန်းနဲ့သားသမီးမိဘမောင်ပွားတွေဟာအတိတ်ဘဝတစ်ခုမှာဓမြတွေဖြစ်ခဲ့စဉ်တုန်းကပဒါစာရီလောင်းလျာကိုတတ်ဖြတ်ခဲ့ပါတယ်။အဲ့ဒီလိုတတ်ဖြတ်ခဲ့တဲ့အတွက်ပဒါစာရီလောင်းလျာဟာတေဂန်ဒီဆဲဆဲမှာနောင်ဘဝ၌ငါဤမျက်စီရှိမှာဒင်းတို့တွေအသေးဆိုးနဲ့တေရာကိုမြင်ရပါလို့ဤလို့ဆူတောင်းခဲ့ပါတယ်။ဓမြတွေဟာလည်းသူတို့ဤကံဝေကြွေးအတိုင်းဒီဘဝမှာပဒါစာရီရဲ့ခင်ပွန်းနဲ့သားသမီးမိဘမောင်ပွားများလာဖြစ်ကြပြီးပဒါစာရီရဲ့ရှေ့မှာတွင်ပဲအသေးဆိုးနဲ့တေကြရပါတယ်။ဒါဟာဝေကျွေးကြောင့်လာဆောင်ကြရပြီးပျက်စီးကြရခြင်းဖြစ်ပါတယ်။